ခင်လေးစားအပ်ပါတော့ယုံမြင်တန်ကြားကြည့်ရှုနေကြတဲ့ပရိသတ်များမင်္ဂလာပါခင်ဗျာစာဖတ်သူတို့ရုပ်တန်လိုက်ရီယာ channel ကနေပြီးတော့တင်ဆက်နေကြဖြစ်တယ်စာပေစကားဝိုင်းအစီအစဉ်ကနေကြိုးဆိုပါတယ်ဒီအစီအစဉ်မှာစာရေးဆရာမကြီးများစာရေးဆရာကြီးများကိုဖိတ်ခေါ်ပြီးတော့စာပေဆွေးနွေးပွဲတွေပြုလုပ်လျက်ရှိပါတယ်အဓိကရည်ရွယ်ချက်ကတော့မြန်မာစာတိုးတက်မြန်မာရေးနဲ့စာရေးဆရာကြီးများစာရေးဆရာမကြီးများကိုပရိသတ်များနဲ့မိတ်ဆက်ပေးလို့လို့ပဲဖြစ်ပါတယ်စာပေဆွေးနွေးပွဲဆိုတာကတော့ကျွန်တော်တို့ဒီအကြောင်းအရာတစ်ခုပေါ်မှာမူတည်ပြီးတော့ဆွေးနွေးစားကြမှာပဲဖြစ်ပါတယ်ဒီအတွက်ဒီဘက်ကျွန်တော်နဲ့အတူဆွေးနွေးဖို့ခေါ်ဖိတ်ခေါ်ရတဲ့စာရေးဆရာကြီးနှုတ်ကတော့ဆရာညိုထွန်းလူနဲ့ဆရာကျိုးစောတို့ပါပဲဆရာကျိုးစောမင်္ဂလာပါမင်္ဂလာပါခင်ဗျာဆရာညိုထွန်းလူမင်္ဂလာပါမင်္ဂလာပါဆရာအဲ့တော့ဆရာတို့နှစ်ယောက်လာရောက်ဆွေးနွေးပေးတာကျေးဇူးတင်ပါဟုတ်ကဲ့ဆရာအဲ့တော့ဆရာတို့ပေါ့လေကျွန်တော်နဲ့တိုင်ပင်ပြီးတော့ဘာဒီပြောမယ်နော်ဘာခေါင်းစဉ်နဲ့ဘာအကြောင်းအရာပြောမယ်ဆိုတာကိုနော်ဆရာပြောပြီးပါဦးခေါင်းစဉ်ဆွေးနွေးတာတော့ဟုတ်ကဲ့ရတ္တနဲ့ဆိုင်ဆရာပေါ့ဟုတ်ကဲ့ဆရာဒီမှာဟုတ်ကဲ့အဲ့တော့ကျွန်တော်နှစ်ယောက်ကရတ္တနဲ့ဆိုင်ဆရာဆိုတဲ့ဟာလေးကိုစောစောကပြောတယ်ဆရာဂျူဇော်ကလည်းရတ္တနဲ့ဆိုင်ဆရာဆိုတဲ့အကြောင်းအရာလေးပဲပြောကြတော့ဆရာတို့နှစ်ယောက်နဲ့ဆွေးနွေးမဲ့အကြောင်းအရာကတော့ရတ္တနဲ့ဆိုင်ဆရာဆိုတဲ့ဥတီချက်ကိုဆွေးနွေးသွားကြမှာဖြစ်ပါတယ်ဆရာညွှန်းလူဟုတ်ကဲ့ပါလေဆရာကိုကျွန်တော်ပရိသတ်တင်နဲ့မိတ်ဆက်ပေးခြင်းသေးတာပေါ့ဘာကြောက်လဲဆိုရင်เนาะဟောတခါလေးဆိုင်ရေးတဲ့ဆရာကိုလည်းပရိသတ်ကမသိဘူးအဲ့တော့ကျွန်တော်ကဆရာကိုမန္တလေးကဆိုင်ရေးဆရာတယောက်ဖြစ်တယ်ဆိုတာဆာမိတ်ဆက်ပြီးတော့ဆရာကိုယ်တိုင်ကပဲပရိသတ်ကိုဆရာအကြောင်းလေးနော်ဖြတ်သန်းမှုလေးတွေပြောပြပေးပါဦးဆရာအဲကျွန်တော်ကတော့အေးမန္တလေးပေါ့လေဒီမန္တလေးကကျွန်တော်တို့ဆိုင်ရေးဆရာတွေကဆိုင်ရေးဆရာတယောက်ပေါ့အခုကျွန်တော်ကဒီမန္တလေးမြို့ကနေပြီးတော့1983ခုနှစ်မှာမလေးဘတ်စကွန်အထက်ကဆက်တန်းအောင်မြင်ခဲ့ပြီးတော့ရန်ကုန်တိမွေးကုတက်တိုမှာကျောင်းတက်ခဲ့ပါတယ်ဒီ1980ပြည့်နှစ်မှာဖွဲ့ရပြီးတော့ဒီနောက်84ခုနှစ်မှာဝိတုလိုရေးစားခြင်းဖြင့်စာပေလောကတဲ့ကိုကျွန်တော်ဝင်ရောက်ခဲ့ပါတယ်အဲ့မှာမလေးအတိုင်းဝန်းကလည်းကျွန်တော်တို့ပဲအဲရေးဖို့ရေးပက်တွေရှိခဲ့ကြတယ်နောက်ပိုင်းမှာဒီခေအကျွေးနဲ့တူပေါ့လေကျွန်တော်တို့ဘယ်ကိုရောက်သွားလဲဆိုတော့လက်ဘက်ကလေဝိတုတွေရေးနဲ့ဒီအဲ့ကောင်စီဝေးချာနယ်တွေပေါ့ဒီအဲ့ဒီဘက်မှာကျွန်တော်တို့ရေးခဲ့တာပေါ့အခုချိန်ဒီကတော့ကျွန်တော်ဒီဝိတုတို့ရေးသားခြင်းနဲ့ပဲကျွန်တော်အဲ့မှာဒီပြုံမွေးနေတာပေါ့ဆရာရေအဲ့တော့ဆရာကျူစော်လဲဆရာကိုမိတ်ဆက်ပေးချင်တော့ပါဗျာဆရာစာဒီလဲကျွန်တော်တို့ကတော့ဖတ်ဖို့ပြီမဲ့ပရိသတ်ကဘလောက်ထိဖတ်ဘူးလဲဆိုတော့လည်းမသိရတော့လောလောဆယ်တော့ဆရာလည်းမန်းလေးကဇာကြီးဆရာเนาะအမရပူရနေတာပေါ့เนาะဟုတ်ကဲ့ဆရာဆရာမိတ်ဆက်ပေးပါဦးဟိုဒီမှာပဲဘိုင်ယိုဂရဖီကိုဒီစာပေဟောပြောပွဲတွေမှာပေးတဲ့ဟာမျိုးလေးပဲကျွန်တော်အချင်းချင်းပြောပြရသည်အချိန်ရပေါ့လေကျွန်တော်အမိရင်းကဥဆိုးဝင်းပါအမရပူရဇာတိတရာဦးအထကနေကျွန်တော်ဆယ်တန်းအောင်ပါတယ်နောက်မန်းလေးစစ်တပ်သူ1980ชอบมาซะပြီးတော့တက်ပြီးတော့82ခုနှစ်မှာကျွန်တော် MBBS ဘွဲ့ကိုရပါတယ်မန်းလေးစစ်တပ်ကူမှာပဲကျွန်တော်နှစ်လေမဂ္ဂဇင်းနေနိုင်ငံစာဆောင်နေမှာဝင်ပြီးတော့ကလောင်သွေးနဲ့စာရေးဆရာဘဝရခဲ့ပါတယ်ကျောင်းပြီးတော့မှကျွန်တော်အပြင်ပမဂ္ဂဇင်းနေမှာရင်းရင်းနဲ့ဝတ္ထုတူကြပြဆောင်းမအဲ့လိုရင်းနဲ့အခုထိလဲကျွန်တော်တစ်ဖက်ကဆရာအလုပ်တစ်ဖက်ကစာရေးတဲ့အလုပ်နဲ့အဲဘုရားကြောင်းနေပါလေဆရာဟုတ်ကဲ့ဆရာတို့ဆရာဝန်တွေကတော်တော်များများဟိုရှိတာပေါ့လေဆရာဆရာမဂျူးနဲ့စိမ့်ဘက်ရှောဟုတ်ကဲ့ဆရာကျွန်တော်တို့ကဂျူးစိမ့်ဘက်ပါဟုတ်ကဲ့ပါကိုနိုင်စော်တို့ကတော့တစ်နှစ်နှစ်နှစ်ကြီးတယ်လို့ဆရာပြောတာဟုတ်လားဆရာဟုတ်တယ်ကျွန်တော်တို့နိုင်စော်တို့တိုင်ကျွန်းတို့ပြည်စင်းနေတူတာရှိရကျွန်တော်စီနီယာဘက်ကဟုတ်ကျွန်တော်တို့ကသူတို့ရဲ့ဂျူနီယာဘက်ကပေါ့ကျွန်တော်တို့ဘက်ကဇာကြီးဆရာအခုအတိုင်းဆိုလို့ရှိရပေါ့လေခုနှစ်ယောက်ရှိတယ်ခင်ဗျာကျွန်တော်တို့ခုနှစ်ယောက်ကကျွန်တော်ရဲ့ဂျူးရဲ့နောက်အမျိုးသမီးစာရေးဆရာမတယောက်စုထားဆရာရှိတယ်ဟုတ်ကဲ့
။နောက်ကျော်စာထက်ဟုတ်။နောက်ခုအမေရိကရောက်သွားလူမျိုးတော်သာရှိပါ။ဟုတ်ကဲ့။နောက်အောင်ထိတ်သာရှိတယ်။ဆရာနောက်ကြည်တော်ဝင်ကျွန်တော်ခုနှစ်ယောက်ကတော့ဟုတ်ကဲ့ပြင်ပါလေ။အောင်မြင်ကြပါ။ဆက်ရေးကြပါလေ။ဟုတ်ကဲ့။ဟုတ်တယ်။ဆရာတို့အတီမွေးကူကတော့ဆရာကြည်မင်းတို့ဟုတ်တယ်ဆရာ။နောက်ခုနှစ်ကကြည်စင်မင်းတို့ဟုတ်ကဲ့ဆရာစာရေးဆရာမဟုတ်တယ်ဒီကျမ်းနာမလေးရေးအောင်မြင်ပါတယ်အမျိုးသားဆက်ဖေးစုတွေရောက်တော့ဆရာတို့အောင်မြင်တဲ့တိမွေးကူကတော့ကျွန်တော်အများကြီးတော့မသိပါဘူးလေတိမွေးကူကလည်းအဲ့ဒီတုန်းကအဲ့ဒီကျွန်တော်တိမွေးကူမှလည်းကျောင်းသားအားရနေတယ်နိုင်ပေမဲ့ဆိုအမှုပညာလှုပ်ရှားမှုတွေကတော်တော်ကောင်းနေရှာဟုတ်ကဲ့ဒီကျမ်းကကျွန်တော်ဒီကျွန်တော်တို့ဒီဖို့ဒီယာဖိဒီယာလည်းပေါ့ကျောင်းနိုင်ကဆောင်းဆောင်းတွေထွက်တယ်ကျောင်းမဂဇင်းထွက်တယ်ထောက်က86ခုနေပေါ့ဆရာရေဟုတ်ကဲ့အင်္ဂါဒီအင်္ဂါဆက်ကြည့်မင်းဟာနေကြသွားနေတာအဲဆက်ကြည့်မင်းရောဒါမှရှိတဲ့ကျွန်တော်တို့ကျောင်းသားကြီးတော့ကျွန်တော်တို့တွေရောပေါ့လေအဲ့မှာကလောင်လက်သွေးကြတာပေါ့နောက်ပြီးတော့အဲ့ဒီကကျွန်တော်တို့ပေါ့လေတက်သူမှာတော့ဘာဖြစ်လဲဆိုတော့ခုကျောင်းမှာမက်ဇင်းနေမှာကလောင်ကလက်သွေးသလိုပဲနာကဆောက်မှလက်သွေးလိုပဲစီဝိုင်းတက်သူမှာဒီစနေနေ့တိုင်းမှာဒီနာကဆောက်ဆောင်နေရှိတယ်ဆရာအကျေကိုမင်းလူတို့တွေကျွန်တော်တို့တွေပေါ့အဲ့မှာဆုံပြကြတယ်ဆုံပြကြပြီးအဲ့နိုင်ငံကဆောင်မှကလောင်လက်သွေးကြတာပေါ့ဆရာကြီးဒီအဲ့ရင်စုံညာရင်းနဲ့တယောက်တည်းလာစာပေါ်မှာတွေ့ပြီးပါသူကဘယ်သူတို့လဲတယောက်တည်းမေးကြမြန်ကြရင်လည်းခင်သွားကြတာဆရာအေးဘာလို့ဆိုသူအရွယ်ငယ်တဲ့အချိန်ပေါ့ကျောင်းသားတက်သူကျောင်းသားဘဝပေါ့ဒီအချိန်ကမင်းစင်းတွေကလည်းနဲတယ်အနေပေမဲ့တယောက်နဲ့တယောက်ပေါ့လေသူမြင်နာလေးတွေကိုမြင်နာလေးတွေအဲ့ဖက်လက်ကြတွေးကြပြူကြပေါ့တကယ်နဲ့ကျွန်တော်တို့စာရေးရတဲ့အခါကျတော့တော်တော်အားဆိုင်ရတယ်ဆရာဒီဒီခေတ်လိုလေဟိုဒီမဂဇင်းတွေစာဆောင်တွေလည်းပေါ်တာမဟုတ်ဘူးဒါရှိမှားရှိမဲ့သွေးတော့ရှိမဲ့ငွေတိုင်းများဝရီလောက်ရှိမဲ့ပေါ့ဒါမိုးဝင်ရှိမဲ့ပေါ့ဆရာရေဒီခါကျတော့ရတ္တဝိထုလေးတွေပေါ့ဒါကိုခန့်စားခြင်းနဲ့ကိုကျွန်တော်တို့ရေးကြတဲ့အခါကျတော့လူပြည့်လေဆိုတော့ဘယ်ဟာဘလူသဘောမလို့မသိဘောဆရာအတတ်ပညာသဘောဟောလေအထွတ်ကျုံလည်းကျွန်တော်တို့မများသေးဘူးဒါပေမဲ့ကျွန်တော်တခုကောင်းတာကဘာလဲဆိုတော့ကျွန်တော်တို့ရေးကြတဲ့အခါမှာကိုလူပဲရေးဖို့ရေးဖက်တည်းကလည်းဒီကလောင်စာမျက်နှာလေးပေါ်မှာတိုးရတာကိုတိုးခါစားဆိုတော့ကြောက်နဲ့တယောက်အားပေးကြဆွေးနွေးကြဟောလေဒီလူနဲ့ကျွန်တော်တို့အဲ့ဝိတုတွေလောကကိုတလန်းချင်းတလန်းချင်းချေချရလားဆရာ။အတော့အဲ့ဒီကနေပြီးတခါကျွန်တော်1980ပြည့်နှစ်ကျော်တော့ကျောင်းဝဘွဲရတော့မန္တလေးကိုရောက်သွားတယ်။မန္တလေးကိုရောက်သွားတဲ့အချိန်မှာမပြစ်သွားလဲဆိုတော့မန္တလေးအတိုင်းဝိုင်းနဲ့ပေါ့။ဒီဆရာကျူစောတို့လည်းစိတ်တူတိုင်းဝိုင်းနဲ့ရှိတယ်။ဒီမန္တလေးကရေးဖို့ရေးဖက်စာရေးဆရာတွေရှိတယ်။အဲ့ဒီနဲ့ကျွန်တော်တို့တွဲမိသွားကြတာ။တွဲမိသွားကြတဲ့အခါကျတော့မပြစ်သွားလဲဆိုရင်ဒီလိုပဲကျွန်တော်မနယ်လေးရင်အလပိဆိုင်မှာစုံနေနော်စုံသွားတဲ့ဆရာဝန်းစီသူတို့ကိုတိုက်ထွန်းသက်တို့နော်ကိုရင်ရှမ်းကိုရင်ရှမ်းကိုညီဘူးလေးတို့အစသဖြင့်ပေါ့လေဒီအဲ့ဒါနဲ့ကျွန်တော်တွေစုံညတယ်နော်ကိုရုပ်ကိုညီလည်းပါတယ်ဒီစုံညရဲ့လပိဆိုင်မှာအတိုင်းနဲ့အဲလာကုန်ရင်မက်ဇင်းတွေထွက်လာတယ်မက်ဇင်းတွေထွက်လာတဲ့ခါမှာဟာဘသူဝိထုကတော့ပါတယ်ဟာဘသူဝိထုကတော့ဘယ်မှာမေးစီမှာပါလာပြီစပယ်ပြူမှာပါလာပြီးစသဖြင့်ပေါ့လေဖတ်ကြတယ်ဖတ်ကြပြီးဝေဖန်ပေးကြတယ်အဲ့ဒါလေးတွေကဒီအားဖြစ်လာတယ်ကျွန်တော်တို့ဆိုလိုချင်တာဆရာရေဟိုဘာဖြစ်လို့ဆိုတော့စာရေးဖြစ်တာကအတိုင်းဝိုင်းအားပဲအတိုင်းဝိုင်းအားပေါ်မှာလည်းမူတည်တဲ့ဆရာရေးဖို့ရေးဘက်တွေစုပြကြတဲ့အခါကျတော့ဒီကျောင်းလေးစာရီယူပြောဖြစ်တယ်ဝေဖန်ကြတယ်အဲ့မှာကုအားလုံးကပြီးစာရီကျွန်တော်ရေးဖြစ်သွားတယ်အဲ့လိုပါပဲဆရာနော်ဟုတ်ကဲ့ဆရာ။ဟာဆရာပဲဆက်မေးရအောင်မယ်။ဟုတ်ကဲ့ဆရာ။ဒီညိုထွန်းလူဆိုတဲ့နာမည်လေးဘယ်လိုယူဖြစ်တာလဲဆရာ။အဲညိုထွန်းလူဆိုတာဆရာပြင်းပြောရင်သပိတ်မောင်ကျောင်းသားတွေကညိုထွန်းပေါ့ဆရာ။အဲဇက်ကောင်ကိုကျွန်တော်အားကြရတာပေါ့လေ။ဟောတိတ်ဖင်မြင့်ရ။ဟုတ်တယ်ဆရာကြီးတိတ်ဖင်မြင့်အဲညိုအဲဇက်ကောင်ပေါ့လေ။ကျွန်တော်အားကြရတာပေါ့လေ။အဲဆိုပြီးတော့အဲ့မှာလူကတော့ကျွန်တော်အဲအဖိုးပေါ့အဲ့ရနေအဲ့ဒါနဲ့ကျွန်တော်စဉ်းစားမရတာနဲ့အဲကဲညှို့ထူးလူဆိုပြီးကျွန်တော်တတ်လိုက်တာပါဆရာဟုတ်ကဲ့ဆရာအဲ့ဒီ
ชากะลองนี่ก็တော့ชื่อตัวนี้แหละกุทวนลาชื่อเสือดูปิรุบုံรู้บ่ดิสาทะเพ็ดบ่อีเดยุรุลุก็တော့จารย์วิทุเวจารย์ยีบาเลยเสียไอ้ဟုတ်ကဲ့เสียเสียโจซอแล้วนามเนี่ยทุทุสันๆဆိုတော့เสียชาวนามเลียก็แล้วบ่รู้ผิดล่ะเลยเปล่าๆอยู่เสียตะลองนามเนี่ยอยู่ราก็เราคุณน่ะก็ပြောได้สกายอเสร็จบ่เสียဟုတ်ကဲ့เสียเสียเจ้ามาเสียตะกรุมาเราดีနိုင်ငံ เจ้านี่แหละเมกะซินบ่ไอ้มาเยอะเนาะเราปฐมนี่ดุริยะนี่หลอกก็တော့นามเองยีนเนี่ยเว้ยเราซูวินซวยนามเนี่ยเว้ยเรายีเลยนอกกลองนามเนี่ยตะคู่เตยก็တော့มั้ยဆိုကျွန်တော်တငွေရင်းနေလဲအကုန်လုံးကလောင်နာမည်ကြီးယူရတာပေါ့ယူတော့ကျွန်တော်တို့ခေတ်ကတော့ဒီကျွန်တော်တို့ဖိလစ်ပိုင်ကစာရေးဆရာသူကလည်းဆရာအောင်လည်းဆရာအောင်စာရေးဆရာလည်းဆရာပါလေသူကအင်္ဂလိပ်စလုံးပေါင်းနဲ့တန်ထွက်လို့ရှိရင်ကျွန်တော်တို့က Joseph รีซอร์ซอဖြစ်ဆရာလဲဟိုတည်းသူကအတိမအဲ့လိုတန်ထွက်တယ်တကယ်သူတို့ဟိုတင်းကတော့ဖိလစ်ပိုင်ကသူကစပိန်နာမည်ကိုယူတာဟုတ်ဆရာစပိန်နာမည်ဆိုရင်တော့ဟိုနဲ့ထွက်ရမှာဟိုဆေးပြီးဆိုအခုနောက်ပိုင်းတော့ဟိုဆေးပြီးဆိုပြီးတော့ရေးကြတယ်အတန်ထွက်ကြကျွန်တော်တို့ကတော့တမိုင်းဆောင်ထဲမှာလဲဂျိုးဆေးပြီးတော့ကျွန်တော်ကအဲ့ဒီစာရေးဆရာအဲ့ဒီဆရာကိုကျွန်တော်အားကြတော့အားကြတော့ကျွန်တော်ကအ
န်းနေကြဖြစ်သွားတာပါဆရာအဲ့ဒီဘောနေမဆရာတော့အကြာကြီးဒါကြီးကိုလက်ခံပြီးတော့ယူရတဲ့ဒီကလောင်တစ်ခုတည်းဆိုကျွန်တော်စောစောမေးကြည့်တယ်ဆရာတခြားကလောင်ရှိတာမရှိဘူးတဲ့ဒီခုတည်းနဲ့ဆရာရေးတယ်ဆိုတော့ဆရာလည်းတတိရှိရှိနဲ့ကိုကဟိုယုံကြည်ရနဲ့ရေးတာပါလေကျွန်တော်တို့အင်္ဂလိပ်စာလုံးနဲ့ဒီစပိန်အတန်တွက်တော်တော်လည်းနည်းနည်းမှားလာဆရာကျွန်တော်တို့ဟိုမှာဆန်ဟိုးဆေးဆိုရင်နော်JOSE ဆိုရင် wholesale လို့ထွက်တာဟုတ် wholesale ကိုကျွန်တော်တို့ကဟောစိန်ဂျိုးဆိုတော့လိုက်ပြီးတော့အတန်ထွက်တာပေါ့အဲ့တော့ဒါကျွန်တော်တို့တော်တော်ကြီးမှတော်တော်ကိုကြီးမှသိတာပဲအဲ့တော့ဒါတွေမသိတဲ့ဟာတော့နာမည်တွေကတော့အပြစ်အများကြီးမဟုတ်ဘူးပေါ့လေဆရာရယ်နော်အဲ့တော့ဟိုနေဘောလုံးပွဲဆိုရင်အရန်ဘောလုံးအဖွဲ့တွေဆိုရင်မှားတာတက်တော့လေအခုထိဒီတိုင်းမှားတာ midfield block တွေပါဖြစ်နေတာပဲအဲ့တော့အများကြီးပဲဟိုဟာရှိတာပေါ့နော်ဒီကလေးတွေဓာတ်ရိုက်နားထောင်ရတော့ဒီဘောလုံးဝဲကြည်ရင်းနဲ့ကိုနာမည်အမှန်ကတော့သူတို့သိကုန်ညသိလာကြတော့အဲ့ဒီမှာစပိန်ကဘယ်လိုပေါ်တူဂီကဘယ်လိုအီတလီကဘယ်လိုတန်းတက်နေစီဟုတ်တယ်ဟုတ်တယ်အော်ဒီရေးရင်တော့သူတို့မှားကြစေလူကြီးတွေရေးလို့တော့မသိဘူးနော်အော် Norwich တို့ဘာလို့ရေးတယ် Norwich မဟုတ် Norwich ပဲလေအဲ့လိုမျိုးတွေအဲ့တော့ဟိုလည်းရှိပါသေးတယ်ကျန်တဲ့ဟာလည်းအများကြီးပါဒါတွေကကျွန်တော်တို့ကမြန်မာစာအဖွဲ့ကတဖြည်းနော်ဘလူးစဖလဲရမယ်ဆိုတာဟာတတ်မှတ်ရင်တော့ကောင်းတော့ပါလေ။ဟိုမှာကျွန်တော်တို့က Paris နဲ့ Paris တောင်မှအခုတတိကိုအငင်းပွားနေတော့ကျွန်တော်တို့က Paris ကကျွန်တော်နားထဲမှာစွဲသွားတယ်။ဘာလို့ဆိုကျွန်တော်အင်္ဂလိပ်လက်အောက်တော့အင်္ဂလိပ်က Paris ပဲဖတ်တယ်။သူတို့က Paris ဖတ်တာ哦။ဟော NICE ဆိုရင်အင်္ဂလိပ်က Nice ဆိုဖတ်တယ်။ကျွန်တော်တို့ဟိုပြင်သစ်ကလူက Nice ပဲ။သူမျိုးက Nice ပဲ။အဲ့လိုမျိုးတွေအများကြီးရှိမှာပါ။ဟုတ်တယ်။ဒါတွေကကျွန်တော်တို့ဒါအရေးမကြီးလို့ဆရာရဲ့အထက်ကွန်တန့်ပဲအရေးကြီးတာဟုတ်ဆရာဂျိုးစောလဲဂျိုးစောပါဟိုစောတော့မဟုတ်ဘူးအဲ့တော့မပြောင်းလို့ကတော့မရဘူးဆရာအဲ့တော့ဆရာတို့ဒီခေါင်းစဉ်လေးကိုဆက်ပြီးတော့ကျွန်တော်သွားကြရင်ကောင်းပါပေါ့ခေါင်းစဉ်ထဲမှာရတနဲ့စာရေးဆရာပေါ့ဆရာပေးတာတော့ပေါ့ဆရာအဲ့ဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဆရာယူထွန်းလို့ဆွေးနွေးပေးပါအောင်ဆရာဝိထုလေးတွေလားဟုတ်ကဲ့ဆရာဝိထုလေးတွေရေးခဲ့တဲ့ဝိထုလေးတွေဆိုရင်ကျွန်တော်ကတော့ဒီဝိထုရေးတဲ့ခါမှာကျွန်တော်တို့စိတ်ကိုလေအဲ့မဖြစ်လေဆိုတော့ကျွန်တော်ရဲ့အဲ့ဒီဝိထုတွေကအဲ့ဒီများစွာဖြင့်ကျွန်တော် realization ရေးတာတွေပေါ့နော်ဘဝသိဖို့တွေပေါ့ဒါပေမဲ့ဒီဝိထုကိုချိလိုက်တဲ့ခါမှာဒီဝိထုတွေကခက်ကူပြတဲ့ဝိထုတွေရှိမယ်လူပြတဲ့ဝိထုတွေရှိတယ်ပေါ့လေဒါပေမဲ့ခက်ကူပဲပြပြလူပဲပြပြလူဘဝရိုက်တယ်သူ့ရဲ့အလားဒီစိတ်အာယုံခံစားမှုတွေဒါတွေဟာခေတ္တိုင်းခေတ္တိုင်းမှာဖွင့်ကြတာပဲခေတ္တိုင်းခေတ္တိုင်းမှာပဲဒီရှင်းသားတော့ပဲရှင်းသားတဲ့ခါကျတော့မြတ်စွာဘုရားကျွန်တော်ရေးတာတွေကပြန်စဉ်းစားကြည့်ကြည့်လိုက်တော့ကျွန်တော်တို့အညာချေးလက်နဲ့မန္တလေးရဲ့မှာရှိတဲ့အခြေခံမှာအဲ့မှာနေကြတဲ့လူတွေရဲ့ဇယိုက်ကိုပဲကျွန်တော်လူတွေရဲ့ဇယိုက်တွေသူတို့ရဲ့အဖြစ်ပြက်တဲ့သူတို့ရဲ့အယွေတွေသူတို့ရဲ့အတက်ကြတွေအနှိမ့်မြင့်တွေကိုခံစားမှုတွေပဲကျွန်တော်ဖွဲ့ပြတာပေါ့ဆရာရယ်အ
အဲ့ဒါလေဖွဲ့ပြရတဲ့အကြောင်းရင်းကကိုယ်ငယ်ဘွားနဲ့ဒါနေပြီးလွှမ်းမိုးလာတယ်ထင်ပါတယ်အဒီဘာကြောင့်လို့ဆိုတော့ဒီဒါလေးလေနည်းလေးကျွန်တော်ပြောကျင်တာဆရာရဲ့ငငယ်တုန်းကမိအန်ဒီပကက်လွှဲတဲ့ခါကျတချင်းလေးတွေနဲ့ဆိုပြီးတယ်ဆိုပြီးတဲ့ခါကျတော့တချင်းရဲ့အရာသာကိုကျွန်တော်ဘာမှမသိပဲခံစားရတယ်။နောက်နည်းနည်းလေးရလာတော့ဒီ၄၅၆လသားကျတော့အဲ့မေးတချင်းလေးဆိုရင်တော့တနည်းနည်းလောက်ရခဲ့ကျတော့ပုံမြင်လေးတွေပြောပြတယ်။ကျွန်တော်တို့နေခဲ့ရတာအမိမပြောနိုင်ရင်အဖူဖွားပြောပြတယ်အဖေကပြောပြတယ်ပေါ့ဆရာရဲ့ဒီကျောင်းရောက်တော့လေကျွန်တော်မှတ်မိတယ်လေဆရာဒီကျွန်တော်တို့သင်ရတာရဝင်းမြေချက်ကလေးများဆိုတာဒီဆရာကြီးဥတိုးအောင်နဲ့ဥထုံးအောင်ကျော်ယူတာအာဘာလဲဆိုတော့အဲ့ရအက်စကီမိုလူမျိုးလေးတွေဒီပစ်မီလူမျိုးလေးတွေအဲ့ဒါအကြောင်းကိုပြောပြတာဆရာကြီးကဘလောက်ဒီပြောရကောင်းဆိုတော့ကျွန်တော်တို့အညာမှာနှွေးမှာလေအညာနေဘူးတာညနေ3နာရီဆိုရင်ကျောင်းကဆင်းကျင်လာပြီဒါပေမဲ့ဆရာကြီးကနေပြီးတော့အေးအေးလေးဆိုပြီးလေသူကပြောဆိုလာဒီအက်စကီမိုလူမျိုးတွေကျောင်းတော့ဆုံးအခုချိန်ဒီကျွန်တော်ဆရာဆရာကြီးပြောတဲ့စကားမမိသေးဘူးဆရာဆရာမားတဲ့ဟာစကီရှိရင်တဲ့မင်းတို့ကိုတဲ့အဲ့ဒီအက်စကီမိုလူမျိုးတွေစီကိုတော့ပြီးပြကျင်တယ်ကွာဆိုတော့ဟာကျွန်တော်တို့မှာဆရာရဲ့ဟာဆရာကြီးဟာစကီပွဲနိုင်ပါစေဆိုပြီးတော့ဆူတောင်းလိုက်ရတာအဲ့ခေတ်ကဆရာကြီးကဟာစကီနေနေတာစပိန်တော်မှာဝင်နိုင်တာမဟုတ်ဘူးနော်ဒါပေမဲ့ဆရာကြီးကအဲ့တန်လေးတွေကိုထည့်ပေးသွားတာဒါဘောတာသဘောပေါ့လားဘယ်တော့မှမဆုံးအဆုံးမမေးမထားရဘူးတူတူတန်းလန်းကြီးတွေပဲကျွန်တော်တို့ကဒီပုံပြင်ဆုံးကိုသိကျင်တယ်အော်နောက်ရဆရာကြီးကပြောပါမယ်ဆိုတယ်နောက်ရကျပုံပြင်တမှုပြောပြရင်တော့ပြောပြီးအဆုံးသတ်မထားခဲ့ဘူးသုံးရက်လောက်ကျဆရာရဲ့ကျွန်တော်တို့မနေနိုင်တော့မနေနေတော့သာဒီဓာတ်ပုံပြင်နေပေါ့လေဓာတ်နဲ့ပါဆိုတာအဆရာကြီးအဆုံးဘာလို့ဝတ်သက်တာလို့ဆိုတော့ငါမင်းတို့ကောင်နေတယ်အဲ့ဒါသိကျင်လို့လားတဲ့အဆုံးသိကျင်လို့လားသိကျင်ပါလေဆရာကြီးအဲ့မှာစာကြည့်တယ်ရှိတယ်လေတကြောင်းမှာတဲ့တော့ဖတ်ကြပေါ့အဲ့တော့ ਨੇ ကျွန်တော်တို့စာကြည့်တတ်ရောက်သွားအဲ့ဒီကြမှာကျွန်တော်တို့စာဖတ်ခြင်းကိုဒီတကယ်တမ်းကျတော့ယေရှုကြီးပါတယ်ဆရာကြီးကစာဖတ်ခြင်းအောင်ဓမ္မတသဘောနဲ့တစ်ဖက်ကနေပြီးတော့မသိမှလေးတွန်းအားပေးလိုက်တာကိုဆရာရဲ့အဲ့တော့သူအဲ့ဒီကနေပြီးကျွန်တော်တို့စာဖတ်ခြင်းအလေးလာလေးရလာတယ်ရလာနေပြီးတော့ဒီလူမျိုးရကြတော့ပေါ့ဆရာရဲ့ဘာဖြစ်တုံးဆိုတော့တည့်ရွက်ကြည့်လေးလွမ်းတာပဲလေတိုက်တယ်လည်းလွမ်းတယ်အဲ့ဒါကြတော့ဆရာကြီးတက်သူဖုန်နိုင်တို့ဘာလို့ပေါ့လေညသောပြီကူတာဆရာကြီးတက်သူဖုန်နိုင်ရဲ့အဲ့ဒီစာရီကျွန်တော်တို့ပေါ်မှာအများကြီးလွှမ်းမိုးခဲ့ပါတယ်ဒါချင်းလဲနောက်ခုတက်သူရောက်တဲ့ခါကျတော့လေအဲ့ဒါချစာရီပြန်လို့ဖတ်ကြတာပေါ့ဆိုရင်အတူချုံပြောရင်ဒီဝန်သစာပီဘောလေဒါသစာပီခံစားခြင်းမှုအားကောင်းလာပြီးနောက်ပိုင်းမှာကိုကိုတိုင်းကိုရေးကျင်တဲ့စာရီလုံးစော်လာလေလုံးစော်လာရင်လည်းကျွန်တော်စာရီရေးဖြစ်ကြတယ်ရေးဖြစ်ကြတဲ့အခါကျတော့ဒီအခုအတိုင်းဝိုင်းနေတဲ့ဆုပ်ပြီးပြီးတော့ဗောလေဒီစာရေးဆရာဖြစ်တာပါပဲဆရာရေနော်ဟုတ်ကဲ့ဆရာဟမ်အဲဆရာဂျိုးစော်လဲဗောလေဒီလိုပဲဒီအတိုင်းဝိုင်းနေဆရာဖြစ်လာတော့ဗောဆရာအဲ့တော့ဆရာဘောဖြတ်တန်းတဲ့အချိန်မှာဆရာဒီရတ္တတွေကနေကစာရေးဆရာဖြစ်တဲ့အကြောင်းလေးတွေဗောဆရာဝတ္ထုလေးတွေရှင်းမလို့ဆွေးနွေးပြီးအောင်ဆရာဟုတ်ကဲ့ကျွန်တော်ကရသစာပေကိုဒီဖတ်မှန်းမသိဖတ်လာတာအခုပြန်ပြီးတော့ကြည့်လိုက်တော့ကျွန်တော်အနှစ်50လောက်ရှိပြီဟုတ်ကဲ့နောက်ရသစာပေကိုလည်းပဲဒီဇိုင်းမှန်မှန်ကျွန်တော်ရေးလာတာအနှစ်30လောက်ရှိပြီအခုမှကျွန်တော်ပြန်ပြီးတော့အခုစာပေဟောပြောဦးတယ်မှာလည်းကျွန်တော်ပြောပြပါတယ်ရသစာပေရဲ့တန်ဖိုးပေါ့လေရသစာပေရဲ့အကျိုးကျေးဇူးဒီကိုကျွန်တော်ပြန်ပြီးတော့စဉ်းစားကြည့်တော့ရသစာပေရဲ့ဒီအဓိပ္ပာယ်သတ်မှတ်ချက်ကိုအမျိုးမျိုးသတ်မှတ်ကြတဲ့အထက်မှာရသဆိုတာကအနုပညာကြောင့်စိတ်မှာဖြစ်လာတဲ့ကျေနပ်နှစ်သက်မှုကိုရသလို့ခေါ်လို့အဲ့ဒီအဓိပ္ပာယ်သတ်မှတ်ချက်ကတူတူလေးနဲ့တော်လေးအဓိပ္ပာယ်ပြည့်စုံပါတယ်အဲ့တော့အဲ့ဒီရသကိုဖော်ကျူးတဲ့ရသအကြောင်းကိုရေးတဲ့စာပေပေါ့ဆရာရဲ့ဝတ္ထုတော်ဝတ္ထုရှိကဗျာပြဇက်အစေးပါဆရာအဲ့ဒီဟာရီကယသစာပေတွေပေါ့အဲ့တော့ယသစာပေကိုဖတ်ရှုခြင်းအပြင်ဘလို့အကျိုးကျေးဇူးတွေရတယ်ဆိုတော့ယသရေးတဲ့စာရေးဆရာကတော့ဒီအကျိုးကျေးဇူးတွေရပါစီတော့လို့တမင်ကြီးတော့ကြံပြီးတော့ရေးလိုက်တာမဟုတ်ဘူးနောက်ပိုင်းကျမှဒီလူပညာရှင်တွေ
သူတေတီတွေဥပိုင်းဆရာတွေကနေပြီးတော့ယတ္တစာပေကနေပြီးတော့ဟိုအ ਨੇ ဆုံးကနန်းထိုးရင်တော့၅ချက်လောက်ရပါတယ်တဲ့နံပါတ်၁ကတော့ယတ္တစာပေကိုဖတ်ရှုခြင်းအဖြစ်ခုနပြောတဲ့ယတ္တကိုရတယ်ဖြောပြမှုပေါ့ဆရာအကျဉ်းနှစ်နှစ်သက်မှုပေါ့ဒါကျဉ်းနှစ်နှစ်သက်မှုကိုရတယ်နံပါတ်၂ကျတော့ယတ္တနဲ့အတူပွဲပါလာတဲ့သုတ္တကိုရတယ်နံပါတ်၃ကျတော့သူကဒီယတ္တစာပေကိုဖတ်ခြင်းအဖြစ်ဒီတည်းကဇက်ကောင်ကြီးရဲ့ဇယက်အဖြစ်ပြက်တွေကိုသိခြင်းအဖြစ်သူတို့အပေါ်မှာဒီနားလေခံစားပေးနိုင်တဲ့စင်ပတီပေါ့ဆရာရဲ့သူတို့အပေါ်မှာနားလေခံစားမှုပေါ့သူတို့အစားမှာကိုကအစားဝင်ခံစားမှုပေါ့အဲ့ဒီကနေပြီးမှတစင်ချဲ့ပြီးတော့မှဟောဒီစာပေဟာဒီပြည်သူလူထုအကြောင်းပဲရေးထားပြည်သူလူထုတွေရဲ့ဘဝကိုနားလေခံစားမှုကိုလေရသစာပေပေးတယ်ပေါ့ဆရာရဲ့နောက်ကျမှဒီနဲ့တစင်မြင့်ပြီးတော့မှရသစာပေဟာဆိုလို့ရှိရင်သူကအမှန်တရားအတွက်ရေးတဲ့စာပေဖြစ်တယ်အမှန်တရားကိုညံ့နှိုးမှုအမှန်တရားကိုတန်ဖိုးထားမှုအမှန်တရားကိုကာကွယ်လိုမှုဆိုတဲ့ဒီဝိရင်းတွေလည်းပဲအကျိုးကျေးဇူးတွေလည်းပဲရတယ်ပေါ့နောက်ဆုံးအချက်ကျတော့ရသစာပေကနေလှုံ့ဆော်ပေးလိုက်တဲ့အတွက်ကို့ဘဝလမ်းကြောင်းတော်မှာတစီချိုးပြောင်းနေပြီကို့အတွက်အကျိုးရှိမဲ့အခြားသူများတဲ့အကျိုးရှိမဲ့ဘဝကိုပြောင်းလဲပြီးတော့ရှောင်လန်းနိုင်တဲ့အဆင့်အထိရတာကအဲ့လိုအကျိုးရှိပါတယ်လို့အဲ့လိုလာတာဟုတ်ဆရာရဲ့အဲ့တော့ကျွန်တော်တို့ကရတာစာပေကိုဖန်ပြီးတယ်ဆိုတာကကျွန်တော်တို့ဒီလိုစာရေးဆရာကဟိုအလွတ်ဖန်ပြီးလို့တော့မရဘူးပေါ့ဆရာကျွန်တော်တို့ကလည်းပဲကျွန်တော်တို့ရဲ့ဒီအော်ရင်းနေပေါ့အာယုံနေပေါ့လေပြင်မမှာတွေ့ရတဲ့အာယုံနေပေါ့အမြင်အာယုံအကြအာယုံပေါ့ဒီအာယုံ6ပါးကိုကျွန်တော်တို့ခံစားရင်းနဲ့ကျွန်တော်တို့ရင်ထဲမှာခံစားချက်ကလေးကကျွန်တော်တို့ဟိုမုတ်ကောင်များပလဲကိုစုသလိုခံစားချက်ကလေးတွေစုပြီးတော့မှတစ်ချိန်မှာအဲ့ဒီခံစားချက်ကလေးတော့မှအာယုံဝင်စားပြီးတော့မှကျွန်တော်တို့ကဒီအမှုပညာပစ္စည်းကိုကိုယ့်ရဲ့ဟိုတေးလန့်ခေါ်ရင်လည်းခေါ်တော့ပေါ့ဆရာကိုယ့်ရဲ့ဒီအတတ်ပညာလေးနဲ့ဖန်တီးပြီးတော့မှကျွန်တော်တို့ကအုတ်တုတစ်ပုတ်ကြပြတစ်ပုတ်ဒီလိုဖော်ထုတ်ရတာ။အဲ့တော့ဆရာကကျွန်တော်ကိုဒီဝရင်းပေါ့လေရသစာပေဖန်တီးပုံများဟိုပြောပါဆိုတော့ကျွန်တော်ကရသဝုဒ္ဓတို့ဆိုလို့ရှိရင်အခုချိန်ကြီးဆိုရင်ကျွန်တော်အပုတ်200ကျော်ကျော်ကျွန်တော်ရေးခဲ့ပြီပေါ့လေမဂ္ဂဇင်းပေါင်းစုံမှာရေးခဲ့တာဆိုတော့တော်တော်တူတူလေးပဲကျွန်တော်ပြောတော့မယ်ကျွန်တော်အများအပြားတော့ကျွန်တော်ကစေကန်းလေးဖွင့်တယ်ဆရာအောင်ဆိုတော့လူနာတွေဆရာနေပြီးတော့ကျွန်တော်ဝုဒ္ဓတွေရတာရှိတယ်အဲ့မှာလူနာတယောက်ဒီအတူတူပြောလို့ရှိရင်လူနာတယောက်ဒီအင်မတန်ဆိုးတဲ့လူနာရသမားမိသားစုကိုနှိမ့်ဆက်တယ်နောက်ဆုံးကြေးပါဦးတောင်မှသူကမူးလို့ရှိရင်ကြေးပါဦးခဏခဏမီးရှို့မယ်ချင်းချောင်းနေတဲ့ရသမားဒီရသမားသည်သင်္ကန်းနီးနေပြီကျွန်တော်ကိုလာပြီးတော့လူနာလာပြင့်နေပါဆရာရဲ့အဲ့တော့မှအဲ့ဒါကတကယ်အဖြစ်ပြအဲ့ပုံမှာကျွန်တော်ကနေပြီးတော့ဝတ္ထုဖန်ဆင်းလိုက်တာလူနာသည်ညောနေပြီသေသလားမသေသလားကြေးရွာသူနာပြုဆရာမကျမ်းမာရေးဆရာမကမဆုံးမြတ်နိုင်ကျွန်တော်ကိုဆုံးမြဖို့လို့လူနာလာပင့်တယ်ကျွန်တော်ကလိုက်ကြည့်လိုက်တယ်ပေါ့ကြည့်လိုက်တော့လဲကျွန်တော်တို့ဆေးပညာဆိုလို့ရှိရင်တော့ဒါအသက်ကမရှူတော့ဘူးနှလုံးကမခုန်တော့ဘူးအုံတော့အလုံးမလုံးလို့ရှိရင်တငယ်အင်ကိုထပ်ပြီးနေထိုးကြည့်လိုက်တငယ်အင်ကျယ်နေလို့ရှိရင်လူနာသေးပြီပေါ့တော်တော့တော့ကြည့်တော့ကြတော့ဒီလူနာကအသေးမသေးဆုံးမြခဲ့နေဟိုတုံးချက်နဲ့လဲညီရတော်တော့ तू ကခဏကနှွေးနေသေးတယ်ဒီလိုကြီးဖြစ်လာလဲကြာပြီတည့်ရကြော်ပြီဆိုတော့ကျမပြီးတော့သိညာကြီးဖြစ်လာအဲ့ဒီတော့ဒီလူနာကိုရွာသားတွေရဲ့ဆန္ဒကမြေမြုပ်ချင်တယ်သူမိမတယောက်တည်းပဲအမြုပ်မခံနိုင်ဘူးဒါကိုဆုံးမြမှာဆရာအောင်အဲ့ကြောင့်ဆရာအောင်ကလည်းပဲမှားပြီဆုံးမြလို့ရှိရင်အသက်တစ်ချောင်းမဆုံးမြပဲနေပြန်လို့ရှိရင်လည်းဒီဘက်ကရွာသားတွေရဲ့ညိုညင်မောခံပါဆိုတော့ဆရာအောင်ကနေပြီးတော့သူကကျွန်တော်နေ့တော့ပဲအချိန်ပေးကျွန်တော်ပြန်ပြီးတော့ဆုံးမြတ်ပေးမယ်ဆိုပြီးတော့အဲ့ဒီချိန်မှာရွာသားတွေကဒီလူဟာသေပါပြီသူ့ကိုမြုပ်ချင်လာပါပြီဒီလူဟာရွာရဲ့အော်ကြောလံသေသေးချင်လာပါပြီဆိုတာသူသေပြီးတော့မှသူကနောက်နေ့ကနှစ်ဆန်းတရနေ့သူသေမှသာလဲသူနှစ်ဆန်းတရနေ့ဒီကူလို့ရှိရင်ရွာခိုက်မယ်ပေါ့ဒီလူကိုမြင်မြန်မြုပ်ချင်တယ်သူတို့ဩသည်ဘုံပေါင်းနဲ့သူတို့နှစ်ဆန်းတရကိုကြိုးချင်တယ်အဲ့ဒီချိန်မှာဆရာဝန်ပြန်လာတဲ့ချိန်မှာသူတို့ရွာဖုန်ကြီးเจ้าမှာလာတဲ့အာဂန္ဓုဆရာကြီးတယောက်ကလိုက်ကြည့်ပြီးတော့
ီလူနာသေးနေပြီပေါ့အဲ့သေးနေတာကို तू ပြမယ်ဆိုပြီးတော့သူကနေပြီးတော့အဲ့ဒီအိမ်ဝိုင်းပေါ်မှာ तू ကအင်းကွက်ကလေးရေးပြီးတော့အဲ့ဒီအင်းကို तू ကဖနှောင်းနဲ့ပေါက်လိုက်တာဖနှောင်းနဲ့ပေါက်လိုက်ကြတော့ဟိုလူနာကအပုတ်နဲ့နေထွက်ပြီးတော့သူမိမကိုယ်တိုင်နေပြီးတော့မြေမြုပ်ပါတော့ဆိုပြီးဖြစ်သွားအဲ့ကြမှာသေးသေးချင်းနဲ့လူတယောက်သေသွားတဲ့အတွက်ရွာသားတွေပျော်တယ်ဆိုပြီးတော့အဲ့ဒီ message ကိုကျွန်တော်ကပေးပြီးတော့မှအဲ့ဒီဖနှောင်းဆရာကို तू ကလည်းပဲတွေ့ချင်လို့မျောနေပါတယ်ဆိုပြီးတော့ကျွန်တော်ခေါင်းစဉ်ကိုရွှေဖနှောင်းဆိုကျွန်တော်ဟုတ်သူအဲ့လိုဖန်နေမှုပါတယ်ခင်ဗျာကျွန်တော်တို့ကတော့ဒီလိုလူတွေကစိတ်အမျိုးမျိုးပါလေကိုယ့်ရဲ့အတားနဲ့ရှင်ပြီးတော့စိတ်တွေလည်းရှိကြတော့မင်းမာတယ်လို့အဲ့တော့ဆရာမြထွန်းလူကဒီဝတ္ထုတွေလည်းတော်တော်ရေးတာပေါ့နော်ဆရာအဲ့တော့ဆရာကြိုက်တဲ့ဝတ္ထုလေးတစ်ခုလောက်ဒီယတ္တနဲ့စာရေးဆရာဆိုတာဝတ္ထုဆိုရင်ဘယ်လိုပြောမလဲဆရာအဲ့ဒီကျွန်တော်တို့ခုနလိုကြိုက်တာတော့အများကြီးပေါ့ဆရာရဲ့အဲ့ကျိုးလေဒီကျွန်တော်ဝတ္ထုလေးတွေမှာဆိုတော့ကြောင်နဲ့ကြောင်လို့လို့ဒါငူရသူတို့လို့အဲ့ရကြောင်လဲဒါကြက်ကြက်လို့အဲ့စပစ်စုတွေပေးကြတာပေါ့ဒီအယုကဇိုးပေါ့ယုကဇိုးဆိုတဲ့ဝတ္ထုအဝတ္ထုရှိဆရာအဓိကတော့ကျွန်တော်ကအဲ့ရကိုမလဲဆိုတော့ဒီသဘောဝပတ်ဝန်းကျင်ပြောင်းလဲပြည့်စုံမှုကိုအဲ့ယုကဇိုးကိုပင်နိုင်ထားပြီးတော့ကျွန်တော်အဲ့ဒါလေးကိုရေးလိုက်တာပါခက်ရှင်ရှင်လေးရေးလိုက်တာပါဟုတ်ကဲ့ဒီလွန်ခဲ့တဲ့9နှစ်8နှစ်ကောဒီရာချက်ရွာချက်တော့ရာပြတ်တယ်ဗောလေမြို့ချက်တော့ရွာပြတ်တယ်နော်ဒီအဲ့လိုမျိုးပါဒီရွာလေးကသူ့ဘာသူနေခဲ့တယ်နေခဲ့တော့မြို့ကြီးကချက်လိုက်တဲ့ခါကျဒီရွာဟာမြို့ထဲကိုရောက်သွားတယ်ရွာတလေးစရိုက်ဒီပါပျောက်သွားတယ်အဲ့ဒါလေကျွန်တော်ဒီမန္တလေးမှာမျိုးသစ်ချက်လိုက်တော့ပေါ့လေအဲ့ဒါကိုသွားမြင်လိုက်လို့ပေါ့ဆိုင်အဲ့ဒါကျွန်တော်ရေကစိုးကိုပင်နိုင်ထားပြီးတော့ဒီသူ့အချောင်းလေးတွေပေါ့ကျွန်တော်အရှင်လေးနဲ့ရေးလိုက်တာပါဒီရေကစိုးရောက်လာတယ်ဟိုနတ်ပြန်နေပြီးတော့အဲ့ဒီအော်ဒါနဲ့ထွက်လာလို့ဒီဒီအလိုက်လူပြူရောက်လာတယ်အစ်စ်ပဲတစ်ပင်တစ်ပင်ကိုအပိုင်စားပေးလိုက်တယ်ဒီတစ်ပင်ကလည်းဟိုရေကစိုးပေါ့စားဆိုတော့အပင်ကြီးတွေသူမရဘူးအပင်လေးပဲနေရဒီပင်လေးမှာပဲသူကနေရတယ်အဲ့တော့သူ့မှာလဲအဲ့ဒါလေတိုက်လဲဒီပင်လေးမှာမိခိုးနေမိုးရွာလဲဒီပင်လေးမှာပဲနေကမိခိုးကလူကမှလဲလာပြီးတော့အဲ့ဒီမကိုးခွေကြဘူးအဲ့တော့ကျတော့သူစိတ်ပြက်လာပြီးတော့နောက်ကျတော့သူစိတ်ကူးတစ်ခုရလိုက်တယ်ရလိုက်တော့ဘာလို့ဆိုတော့ဒီအိမ်မရောမှာအသက်ကြီးပြီမှာသာသမီမရသေးဘူးအဲ့ဒါကိုသူအိမ်မက်သွားပြီးတယ်အပြီးပြီးတော့သူတစ်ပင်မှာလာပြီးတော့ပေါ့လေရုပ်ကစုပူဇော်လိုက်ပေါ့ဟိုကလည်းလက်ဖက်လေးနဲ့လာပြီးတော့ပူဇော်တော့သူကလည်းပြီးယူစေပြားဆိုပြီးမตาตาတယောက်ရตาရတော့လင်မြန်းတဲ့ကလည်းခိုက်အေးအေးအာဒီကိုဒီတစ်ပင်ကရုပ်ကစုကိုပေါ့လေအာဒီဒလူဆူတောင်းလို့မို့ตาရတာဆိုလည်းမပြောဘူးအဲ့သူကဆုပေးရတာပဲပြီးပြီးဟိုကตาတယောက်ရလည်းဘယ်သူမှလည်းမလာဘူးလက်လက်ပါလည်းမရအဲ့ဒါကနောက်တစ်ခါကဲ3နှစ်လောက်ကြာတော့တစ်ခါလာပြီးထတောင်းတောင်းမြန်အောင်တောင်းမြန်တော့ယူစုကအဲ့မဆူပေးလိုက်တော့တစ်ခါတတယောက်ရပြန်ပြီးသွားပြီပြီးဆုံးတဲ့ခက်ကပြောင်းသွားပြီအဲ့ယူကစုရောတားတားစုပန်နဲ့ယောက်ျားအဖိုးကြီးတွေဖြစ်သွားကြတယ်အဲ့သူတို့နှစ်ယောက်ဆုံညာဆုံညာတာဇာကြောင်းကျွန်တော်ပြန်ပြောထားတော့ဆရာရင်အဲ့ကြမ်းမှတိတာပေါ့ပြီးတဲ့ခါကျတော့ဒီအဖိုးကြီးဖွားကြီးနှစ်ယောက်ပဲရှိတယ်သားသမီးရတယ်ဒီသားလေးသမီးတွေကလည်းသားနှစ်ယောက်ကလည်းအဖိုးကြီးဖိုင်းနဲ့မနေဘူးနော်ဒီအဖိုးကြီးဖိုင်းနှစ်ယောက်ပဲရှိရတာကိုလူရတဲ့ချိန်ကျမှသာပေါ့လေလာကြပြုကြသူတို့လည်းသူတို့အလုပ်ကိစ္စနဲ့သူတို့အသူစေအဖွဲ့တွေပေါ့ဆရာရယ်ပြောချင်တာကဒီခိအကျွေးမှာမဖြစ်လဲဆိုတော့သားသမီးတွေကလည်းသူတို့ရွေးနဲ့သူတို့သူလုပ်ကနဲ့သူတို့တွားကြတယ်ဖွေးဖွေးကလည်းအိမ်မှာမတယောက်ကတော့မိခိုးနေကြတယ်အဲ့တော့ဒီမအိမ်မှာကျတဲ့တိုက်ခန်းချင်းချင်းလေးနဲ့မှအရင်တော့ channel ဝင်းနဲ့အဲ့မှာဒီလိုတယောက်ကတော့မိခိုးနေရတော့တားအရာမလားနေရာမကောင်းတယ်လီဖုန်းကပြက်အဲ့ချိန်မှာထိုင်းတဲ့ချိန်မှာယူကစုံကရောက်လာအကျိုးချောင်းပြောရင်လည်းအဖိုးကြီးကဒေါကနော်လား"သူငါ့ကို
သားစုတွေပြီးလို့ဒီလားငါဒုက္ခရောက်တယ်ဗောအယုကဇုံကလည်းဘာဖြစ်ဆိုတော့နတ်ပြည်သူမပြန်နိုင်ဘူးလူလူတမဲဖြစ်နေသစ်ပင်တွေလည်းကုန်ဘယ်ဆုံးမှမသိဘူးအဲ့ဒါကဟိုတောင်နှမ်းမှာတော့သစ်ပင်လေးတပင်ရှိတယ်ဗောအဲ့ဒါခဏလာနေလို့ရတယ်ဆိုလို့သူတွားတာဗောတွားတော့မယ်ဗောလေတော်ဒီတုံကြည့်တုံကြည့်အကျုပ်လည်းလူလူဖြစ်နေပါဗျာတကယ်ဘသူမှလည်းတာစုမပန်တော့ပါဘူးနော်ဒီဖမ်းမျိုးသရေသားတွေဖြစ်နေလို့ရုပ်တူလည်းဘမမရုပ်လည်းဘာပါဝမမရှိတော့သစ်ပင်လည်းမရှိဘူးကဲကျုပ်သွားရမယ်ဆိုရုပ်ကူသွားတာစုပံကနေအဖိုးရဲ့ရုပ်ကူရဲ့ချုံငင်းနေဒါပေမဲ့သူစိတ်ကမပြေဘူးဒီအဖိုးကြီးဖိုင်းနှစ်ယောက်တည်းအတူနေခဲ့ရတယ်ပေါ့လေသူငွေခဲ့တဲ့သားတွေကိုလည်းမကြည်လင်ဘူးနှစ်ခဏနေတော့ဒိုင်းဆိုဖုန်းနေလိုက်ပြီးဖေးဖေးမေးမေးဆိုပြီးတော့သားတွေရောက်လာတဲ့ခါကျတော့လည်းသူအမောတွေပြေသွားတာဒီလူကရဲ့ဆဲအဖွဲ့လေးပေါ့ဆရာရဲ့တဘာဝပတ်ဝန်းကျင်ရဲ့ဒီကျွန်တော်ခစ်၍မြန်တဲ့တစ်ချိန်ချိန်မှာဒီမိသားစုဖြစ်တော်လဲသားသမီးတွေအဝေးပါနေကြရတယ်အဖိုးကြီးအဖွားကြီးတွေကတယောက်ကိုတယောက်ပဲဟလာမိခိုးရတဲ့ဆိုတော့ဒါလေးကိုကျွန်တော်အရှင်လေးနဲ့ရေးထားတာပါဟုတ်ကဲ့ဆရာတစ်ပင်တွေလည်းနည်းဝါတဲ့အကြောင်းပေါ့နော်အပင်တွေကလည်းနည်းဝါတာပေါ့ဆရာဟုတ်ကဲ့အပင်တွေလည်းနည်းဝါတယ်ဟုတ်ကဲ့ဆရာကျွန်တော်တစ်ချက်စဉ်းစားလာဆရာရဲ့ဟုတ်ကဲ့ဆရာဟိုလေရှာဟိုကျွန်တော်ဓမ္မသဘောကိုကျွန်တော်တွေးလိုက်တဲ့အခါကျတော့ကျွန်တော်ဘာဖြစ်လဲဆိုလူတွေမင်းမဲ့ရည်ရံနဲ့လွန်းတာဘယ်ဟာဘူးကြိုက်လဲအရည်ဒါပဲကြိုက်မှာပေါ့လေဒါပေမဲ့ကျွန်တော်တေချာစဉ်းစားကြည့်တော့ဆရာရည်စရည်သာရှိရည်လိုက်တယ်ဟောဆိုရည်လိုက်တယ်ပေါ့လေဆရာအလုံးကကျွန်တော်စာမပိတ်တယ်ရောဒီခု TV ကြည့်ပိတ်တယ်ကိုကျွန်ကြည့်လိုက်ခဲ့အလုံးကိုသူကအရသာရှိခံစားတာဆရာဟုတ်ကဲ့ဆရာဟာသူကျွန်စားကြည့်လိုက်ကောင်းလိုက်တာငါမျက်ရည်တော့မနှခါကြတယ်ဘယ်နှခုဆိုသူကဒီလိုအဲ့ပါပြောတာရည်သာကြတော့သူကရည်သာသူကသူရည်ပြီးပြီးသွားရောအဲ့ဒါကိုကျွန်တော်သွားတွေ့တာဟာတို့လူမျိုးကပဲလားတို့လူမျိုးကအလုံးကိုကြိုက်တာလားဟိုကျန်တဲ့လူမျိုးကိုလည်းမသိဘူးလေဆရာ။အဲ့ဒါမျိုးဆရာအဲ့ဒါမျိုးကကျွန်တော်အာဟုံးသွားတာဆရာရဲ့ဒီလား။တမို့ကျွန်တော်တို့တင်ပါတယ်ဟိုဒီကျွန်တော်တို့ကိုရီးယားကားတွေပေါ့လေ။ဒီလာနေလာနေတဲ့ခါကျတော့လေနေရာကိုကြိုက်ကြတာပေါ့ဆရာ။အဲ့မှာသွားတာသဘောဆရာနည်းနည်းကျွန်တော်ရှင်းပြောချင်တာလေ။ဒီကိုရီးယားကားကြီးလာနေတယ်။ဒီ MRTP 45 CC တို့ကနစသဖြင့်ပေါ့လေ။ဒီဓမြောက်တို့လာကြတယ်ကြည့်ကြတယ်ခင်လူငယ်တွေကကြည့်ရင်တော့တိတ်ပြီးတော့ကျွန်တော်ကလာနေစဉ်ရက်ဆက်လေတင်းလင်းလာနေတောက်ကြထိမဟုတ်လေအဲ့လောက်ထိသူတို့မကြည့်တော့ကြည့်ရင်သူတို့စီတီပြန်ဝယ်တယ်ဒံပြောင်းနဲ့ကြည့်တယ်ကျွန်တော်တို့ကြည့်တဲ့စင်းကအဖေဖေတို့ကပေါ့လေစီတီပြန်ဝယ်လိုက်ပေါ့ပြီးတာပဲပေါ့ကျွန်တော်တို့ကလည်းစီတီပြန်ကြီးဝယ်ပြီးဒီဇလန်းကိုကျွန်တော်အစားဆုံးသိကြည့်လို့ရတယ်နော်ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်ကိုကဤသူအချိန်ဟလာည9နာရီကနေ10နာရီဒါလေးကိုကြည့်ပြီးဒီအရသာကိုကျွန်တော်တို့တစ်ခါပြန်ယူနေပြန်တာတော့ဇန်လန်းကိုစာဆုံးသိနေတာမဟုတ်တော့နောက်တစ်နေ့ဆိုရင်9နာရီနဲ့10နာရီအဲ့ဒါကိုကျွန်တော်ထိုင်ကြည့်ပြန်အောင်ဒါလေးကဟာဒီရသာကကတော့ဟိုစီရီပြားကြီးတစ်ခုလုံးနဲ့ဇာကြီးတစ်ခုလုံးကိုကြည့်ရတဲ့အရသာနဲ့နေ့စဉ်သူ့အတူကြည့်ရတဲ့အရသာနဲ့မတူဘူးဆရာရဲ့ဒါဘာတန်ခါစားကျွန်တော်ကပြန်စဉ်းစားကြည့်တယ်ပါဆရာတို့တော့ဘယ်လိုပြင်မယ်တော့မသိဘူးပေါ့နော်ဟုတ်ပါဆရာအဲ့လိုနော်ဟုတ်ပါဆရာအဲ့တော့ကျွန်တော်တို့ကတော့ဒီယတ္တဆိုတဲ့သဘောကတော့မျိုးစုံပေါ့ခုနဆရာပြောဆိုပြောတော့ဆရာယတ္တအကြောင်းကိုတော့ဆရာခုန definition ဖွင့်တော့ပါလေအဲ့တော့ဆရာဒီအရင်ခက်ကလည်းယတ္တ6ပါးတော့ပါတော့မျိုးစုံပြောကြတာပဲလေဒီယတ္တကိုအဲ့တော့စာရေးဆရာရဲ့ယတ္တပေးတဲ့ဟာကတော့ဒီအုံနောက်ခံစားပြီးတော့ရတာပေါ့ဆရာရဲ့အဲ့တော့ဆရာခုနအော်ဆရာညွှန်းလူကတော့ဒီဘဝအမောတွေရောဘဝမှာတကယ်တော့မောတာပေါ့ဆရာ။ဘာလို့မိဘကလည်းဒီလိုမျိုးဟောသားသမီးတွေကအဝေးမှာနေရဒါဟာဒီခက်ဒီခါမှာဖြစ်တာပေါ့။အနောက်တိုင်းမှာတော့ဖြစ်တာကြားပြီပဲ။သို့တော်လည်းအော်မိသားစုဆိုတာအဲ့ဒါပဲလေအဝေးမှာရှိနေဘူးမဲ့လေတယ်လီဖုန်းလေးနဲ့ဆက်မယ်ရောက်လာမှာပေါ့။အဲ့ဒါလေးတွေကိုဆရာတို့တော်တော်လေးရေးကြတယ်ဒီနောက်ပိုင်းမှာဆရာကျိုးစောအနေနဲ့အားဒီရတဝတ္ထုလေးကိုဆရာဘယ်လိုခံစားရေးလဲဆိုတာပြောပြပြအောင်ခုကျွန်တော်တို့ခေါင်းတင်ဘက်ကိုပြန်သွားရင်တော့ရတနဲ့စာရေးဆရာเนาะကျွန်တော်တို့ပြီးတာတွေကအဲ့တော့
ဟိုတုန်းကတော့ကျွန်တော်ထင်တယ်ဗျဆရာမောင်သာရတို့ပြောဘူးတယ်နဲ့ရတ္တကိုရေးမှစာရေးဆရာသုတကိုရေးဆိုတာစာရေးဆရာလို့အသိမဲ့မပြုတ်ရင်ဒါပေမဲ့အခုနောက်ပိုင်းကတော့သုတပဲရေးရေးရတ္တရေးရေးသုတသာရေးရေးစာရေးဆရာပါပဲကျွန်တော်လည်းသုတရေးတာရောရတ္တရေးတာရောစာရေးဆရာလို့သတ်မှတ်တာကိုကျွန်တော်ပို့ပြီးတော့သဘောကျတယ်အဲ့ဒီမှာစာပေမှာသုတနဲ့ရတ္တရှိရမှာသုတသည်တို့ဒါရင်းပေါ့လေကျွန်တော်လည်းလက်ခံတယ်ပေါ့အများသတ်မှတ်ချက်ပေါ့သုတသည်လူတယောက်ရဲ့အုံနောက်ကပေါ့လေဖွင့်မျိုးစီတယ်ထက်မြက်စီတယ်သုတသည်လူတော်ဖြစ်စီတယ်ပေါ့ရတကြတော့သူရတသည်နှလုံးသားကိုနုညံ့စီတယ်ဖြူစင်စီတယ်ပျော့ပြောင်းစီတယ်ပေါ့အဲ့တော့ရတကလူကောင်းဝင်ဖြစ်စီတယ်ဆိုတော့သုတနဲ့ရတသည်သူကသုတနဲ့ရတကိုဖတ်ခြင်းအဖြစ်လူတော်လူကောင်းနေဖြစ်လာမှာပေါ့ကျွန်တော်တို့နိုင်ငံလည်းပဲလူတော်လူကောင်းတွေကအများကြီးလိုအပ်နေတာပေါ့အဲ့တော့သူတကလူတော်ဖြစ်ပြီးတော့ရတမပါလို့ရှိရင်သူ့ရဲ့ဒီနှလုံးသားကဖြူစင်ဖြောင်းမတ်ရမယ့်နေရာမှာညစ်ထဲပြီးတော့ကိုယ်ကောက်နေလို့ရှိရင်ဟိုဘက်ကတော့တော်ပါရဲ့ဒီဘက်ကနှလုံးသားကလူကောင်းမလို့ရှိရင်ဖြောင်းမြန်သူကလူတော်နဲ့လူရုပ်လူမကောင်းပါလေအဲ့လိုဖြစ်ပြီးတော့အဲ့လိုလူတွေများလို့ရှိရင်အဲ့ဒီကျွန်တော်တို့ဒီလူအဖွဲ့စည်းဟာဆင်းရဲဒုက္ခရောက်မှာပဲအဲ့တော့လူဖွဲ့စည်းတာယာဖို့ချမ်းသာဖို့တိုးတက်ဖို့ဆိုလို့ရှိရင်ဒီနှလုံးသားတွေဖြူစင်ဖို့နှလုံးသားတွေပျော့ပြောင်းဖို့နှလုံးသားတွေနုညံ့ဖို့လိုအပ်တာဆိုရယ်အဲ့ဒီလိုဖြစ်ဖို့အတွက်ကိုရသစာပြအများကြီးသူကအထောက်ပံ့ပြုပါတယ်ခုနပြောတဲ့ကျွန်တော်တို့ဆင်ပသီဖို့ဆရာရယ်ကိုချင်းစာနာမှုပေါ့ကိုချင်းစာတရားကတော်တော်လေးဟိုဘယ်လိုခေါ်မလဲကျွန်တော်တို့လူကောင်းဖြစ်ဖို့ကိုလုံးဝကိုလူကောင်းဖြစ်လာအောင်ဒီအထောက်ပံ့ပေးတယ်ဆိုတာကျွန်တော်ဘာသာရေးစာပေတွေကတွေ့ဘူးတယ်သူကတော့ဟိုလူကောင်းပေါ့လေဆရာကြီးလူကောင်းဟိုတဲ့ဘယ်လိုအဓိပ္ပာယ်သတ်မှတ်မလဲဆိုလို့ရှိရင်လူကောင်းဆိုတာကမိမိရဲ့ကံသုံးပါးကိုကိုချင်းသာတရားလေးနဲ့ထင်းချောင်းထားတဲ့လူလူကောင်းလို့ခေါ်ပါတယ်တဲ့ဒါကျွန်တော်ဘာသာရေးအဆုံးပါပေါ့လူကောင်းတရားသူ့ရဲ့ကာယကံမှုဝစီကံမှုမနောကံမှုတွေကိုကိုချင်းသာတရားလေးနဲ့ထင်းချောင်းထားတဲ့အတွက်ကို့လို့ရင်မကြိုက်ဘူးသူ့ကိုမလုပ်တော့ဘူးကို့ပြောရင်မကြိုက်ဘူးသူ့ကိုမပြောတော့ဘူးကို့နှိမ့်ဆက်ရင်မကြိုက်သူ့ကိုမနှိမ့်ဆက်တော့ဘူးဆရာရဲ့အဲ့လိုကိုချင်းသာတရားလေးနဲ့ထင်းချောင်းထားတဲ့လူကောင်းဆိုတော့ရသစာပြေကကိုချင်းသာမှုကိုဖြစ်စေတယ်ဆိုတော့ရသစာပြေကလူကောင်းကိုဖြစ်စေတော့ရသစာပြေအင်မတန်မှကိုကျွန်တော်တို့လက်ရှိချိန်မှာလည်းဒါလိုအပ်နေတာပါဆရာရဲ့ကျွန်တော်ဆိုလို့ရှိရင်လည်းဒီခုနကကျွန်တော်ပြောခဲ့တယ်လို့ပေါ့အပြင်မှာရှိသမျှလူတွေနဲ့ကျွန်တော်ထိတွေ့ဆက်ဆံခဲ့တဲ့အခါမှာသူတို့ဘုံမှာကျွန်တော်ကိုချင်းသာတရားထားပြီးတော့ဆင်းရဲနေတယ်ဘာကြောင့်ဆင်းရဲတာ။ပညာမတတ်ဘူးဘာကြောင့်ပညာမတတ်တာ။ရိုင်းဆိုင်နေတယ်ဘာကြောင့်ရိုင်းဆိုင်တာ။ဒီဘောကကျွန်တော်သူတို့ရဲ့နောက်ွယ်ကအဖြေကိုကျွန်တော်ရှာပြီးတော့မှအဲ့ဒီအဖြေလေးတွေကိုစာဖတ်သူတွေစဉ်းစားမိပါစေတော့ဆိုပြီးကျွန်တော်အဲ့ဒီရည်ရွယ်ချက်နဲ့အဲ့ဒီစေတနာနဲ့တော့ကျွန်တော်ကရသစာပြီးကျွန်တော်ရေးတဲ့ဝိထုဒီရဲ့ဒီစစ်တရားနှလုံးကအဲ့ဒီပုံစံတိုင်းပဲကျွန်တော်ရေးတာပါဆရာဘုရုတပုတ်ချင်းပြောရင်ချင်းဒါပါဆရာဒါပါဆရာဟုတ်အဲ့လိုပဲရှိတာပါဆရာဟုတ်ကဲ့အဲ့တော့ဆရာတို့ကဒီယတ္တကဟောဘောအတွက်ကောင်းစေခြင်းတဲ့ဟာပေါ့လေကျွန်တော်အနေနဲ့ယတ္တဆိုတာကတော့ဟောသူတ္တလို့မဟုတ်ဘူးပေါ့နှလုံးသားတွေကိုတခါလေးယောက်သွားတယ်လူတစ်ယောက်ရဲ့စိတ်ထဲကိုယောက်သွားတယ်ဟုတ်ပါတယ်ယောက်သွားတယ်ဆိုတော့ဒီလူဟာကျွန်တော်တို့စာရေးဆရာတွေကတော့နောက်ဆုံးကျတော့လူကောင်းတဲ့လူဆိုးရှင်လူဆိုးကရှုံးတယ်လူကောင်းကနိုင်တာပေါ့လေအဲ့လိုမျိုးကအမြဲတမ်းကျွန်တော်တို့ရေးတော့သူကလည်းအဲ့ဒီမှာဟောသဘောတော့ပေါက်ကြမှာထင်ပါတယ်နော်အဲ့တော့ဆရာနှစ်ယောက်ကလို့လာရောက်ဆွေးနွေးပေးတာကျေးဇူးတင်ပါတယ်ဆရာရဲ့ဟုတ်ကဲ့အဲ့တော့ဆရာနိဂုံးစကားလေးတခွန်းတော့ပြောပြပါအောင်ဆရာတူလေးကကျွန်တော်တို့ဒီစာပေကျွန်တော်တို့ကစကားဝိုင်းလေးခုယနေ့အဲ့ပေါ့လေရတ္တနဲ့စာရေးဆရာပေါ့နော်ကျွန်တော်ဒီအကြောင်းအရာလေးကိုမပြောသေးမနဲ့အဲဒီကောင်းစဉ်တင်ပြီးဆွေးနွေးမိပါတယ်ဒီအဲလက်ရှိအနေအထားတွေဘုံကဖြတ်သန်းမှုတွေခေတ်ရဲ့အရွေတွေမှာအဓိကတော့လူငယ်တွေပေါ့ဆရာရယ်နော်ဒီသူတို့လောက်ကြတဲ့ကံရတဲ့ဒီ electronic ဉာဏ်ပညာခေတ် ID ခေတ်ထဲမှာမြန်ဆန်တဲ့ခေတ်မှာအားလုံးပေါ့ဆရာရယ်ဒီနှလုံးသားအာဟာရပြေဝကြပါစေเนาะနှလုံးသားအာပြေဝပြီးတော့မေတ္တာခီးရတာနဲ့ကျွန်တော်ရဲ့လောကဝင်ခြင်းသ
တရားစုပြပါစေလို့ကျွန်တော်ဆုတောင်းညင်ပါတယ်နော်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာဂျိုးစောရောဆရာမြှွှန်းလူရောနှစ်ယောက်ပေါ့ဆရာတို့ဆွေးနွေးပေးတာကိုပြိဿများလည်းခြေနဲ့နှိမ့်ချလိုက်မယ်လို့ယုံကြည်ပါတယ်